Esanadati Kadapumya Pabaya Chanadati Kadapumya Kuto Pamudu Shin Vijyore Nidajapumya Pabudupi Ida Ivovane Nandati Mojati Neta Shunyo Vavandala Niyapati เจตสาธรรมโลกะเยนะนันทะติโมหะเยนะเตชุญโญวามะตะตาติยะภาวิอิโอเวยะตะนะตะติโมหะเยนะเตสุขังธรรมโลกะตะตังโพวะโตเวกุตวาอิสัยมาโจโลอะเญนะเตนะเตชุญโญวามะตะตาติยะภาวิอิโลคารวะธรรมิกะอุปะทะกะนะอุปะทะกะมะยะ ဥပါဒနာတို့လောကမှာကုသိုလ်ကောင်းမှုတို့ဖြင့်မွေးတော်နေတဲ့ပုဂ္ဂိုလ်ဤတဏှာဒီလဘောရှိခံလို့ဝိပဿနာဤတော်တရားဒီလူမြန်လူလူဖြင့်မွေးတော်ကြတဲ့ပုဂ္ဂိုလ်တို့မှာပြစ္စုပန်ဘဝမှာသာတော်ဘဝမှာသာတော်ပြစ္စုပန်တဏှာနဲ့ချာတော့ဘဝဒီမှာအမြဲတမ်းသက်သက်ရှင်ပြဝါပါတဏှာနေနေတယ် အမိဘဥပဒနာဥပဒနာမာယာတို့ကိုလည်းဆောင်ပြခြင်းသုံးပါးအပ်သောတရားဒေသနာတော်တာဒီတဲ့အမိကလေးရခုကိုယ်တော်ကောင်းတရားတို့ကိုသုံးပါးအောင်ပြုစားမရှိတဲ့ဘုံတော်ဒေဝဘောင်းတို့သည်သောတာပန်နဲ့ဆုံးဖြတ်သောတရားရဟန်းနဲ့ဆုံးဖြတ်သောတရားရဟန်းနဲ့ဆုံးဖြတ်သောတရားရဟန်းဤရဏမြတ်သုံးပါးပေါင်းလို့ဤကိုယ်ကြီးကိုယုံကြည်ပါဖြင့်ယုံကြည်ရလို့လည်းဆုံးမှုရွေး ชีโกปุโสภูมิโยมานโยกะตะยะภูโมเอยังกุโสเสนาวะสีกังกุโสเสนามโนกังกุโสเสนาโมเมนาอะลิขะปิเตยามะกะนิโยติเกยุญญะเปตติเยเมนะตะยอจาภิตะเกโตนิมิโยอะลังชีอะปังนะกะจันสีอะญะโยอะโตมะโอมะนามะติเมญะตะโลกะโพเลมะโก ဤဘောဓိကံသာဤသန္တာလေးမှာမင်းလေးနေမြန်သောတိဏ္ဍာန်လို့ဖြင့်ရွယ်ရွယ်မြတ်မှုကိုယ်ဝန်နိုင်ရည်ဖြစ်ကြပါသည်။ဤတိဏ္ဍာန်ရောက်ဆုံးရှိဆယ်ရက်၆ရက်တောင်ဆက်ကို အဲဒီတော့ပြောင်းလို့ဘုရားစင်တာပြီအဲဒီရဲ့ဒီမှာသူလိုပဲခြင်းနေတယ်ဆရာကဒီနေ့တနေ့တာအဆုံးချိန်လေးမှာဒီနေ့ရဲ့ဘယ်မှာဟောတော့မလဲငါဝက်ကနေပါလိမ့်တော့မေကမှန်ရပါလားရှိတယ်ပြီးမှချီရလုံးတယ်သူရမဲကိုဆယ်ပြီးတော့ ခန္ဓာညာရဲ့ပိဿာညာဆက်တဲ့လို့ပိဿာညာနဲ့ကတ္တညာစီကိုညာညာလေးလို့ပြပြနိုင်ဖို့အတွက်ညာဒီလေးကိုမြင်ပြီးတော့ဟောပြီးသွားမှာဖြစ်ကြအောင်တရားတော်မျိုးကိုဟောမြင်ပြီးတော့ငွေကတော့ဉာဏ်ရှိဤဘုရားမဆ္ဆဘုရားလက်ကံဘုရားတို့ပြပြပါမယ်ရမင်းဉာဏ်ရှိမှုအာယုန်ကြီးတာ နမောတိဘုဒ္ဓဝိရတုနမောတိဘုဒ္ဓဝိရတုဝိရလုံးလာဝိရကြီးမာနသာသောဘုဒ္ဓရှင်တော်မြတ်အရာဝိရရဘာလုံးလာဝိရတုဖြင့်သုံးဆယ်ကျော်ရေသောမဏိမာကြီးပါစေကံကိုကုညောင်းတဲ့အောင်ပြုစားတော်မူခဲ့ပါသောဘုဒ္ဓရှင်တော်မြတ်အရာ ဝိဒ္ဓဉာဏ်မုံတုံတဲ့မှာဗျာမားရဲ့အမှန်တိုင်းနဲ့ဣတိယံမှာနိစ္စလို့မြင်အောင်အတုမဲ့အနိုင်မဲ့ဖြစ်တော်မူပြီးသုံးဆယ်ကျော်ဒီကောင်းမှန်နေပါပြုတော်တဲ့ကံစီတို့ကုမြောင်းတော်မူခဲ့ပါသောဘုရားရှင်တော်မြတ်ဗျာဣတိယံမြတ်ဗျာမြေမကံသံဃာတစ်ဘက်ကနေပါနာစီတို့ကုမြောင်းတော်ကြောင့်ပုံတော်သာတော်သမီးရောက်ဗျာမိရောက်တို့ဒီ
နာမောကယဝစီမသောအရှိနေယင်အင်းစရိယောယောလေသောမောကရှိကောဟုယောကြပါတော်သည်မြတ်စွာဘုရားဘုရားကြည်လင်သရှင်အဖြစ်ကြီးကောင်းခြင်းအမှန်ပါလို့ပြော
ခင်ဘယ်အနာဆာမမရှိတဲ့တရားဖြစ်ဒီဒီပုဂ္ဂိုလ်ကိုမှမရှိခဲ့တဲ့တရားပါရမတ္တတရားတကယ်လိုလားတဲ့ပုဂ္ဂိုလ်များအတွက်ရှိကိုပဲကြောင့်ဖြစ်တော့ဘုရားလူတိုင်းလူတိုင်းကဒီတရားကိုကြည်ကြည်ကြည့်တာလူတိုင်းလူတိုင်းဒီအတိအပေါ်ကတော့မဟုတ်ရှိတဲ့ပုဂ္ဂိုလ်ရှိတယ်မရှိတဲ့ပုဂ္ဂိုလ်မရှိဘူး။ဆောင်းဆောင်းဆောင်းရည်တဲ့ပုဂ္ဂိုလ်များကမရှိဘူးပဲလို့ပြောဖို့။ဒီကြောင့်အဲဒီကြောင့်ကဘောရည်လည်းမရှိဘူး။ဉာဏ်နဲ့သူးသူးဆိုင်ဆိုင်ကလေးဒီပြောထားတဲ့ကံမှာဆရာသမားကတရားပြလာတဲ့ကံမှာတော့ဉာဏ်ဆိုင်မှာကိုဝိရိယဆိုင်မှာကိုအဲဒီလိုဘုရားတရားဟောဖို့နဲ့ဆုံးမထားပြီးတော့ဆုံးမတဲ့အတိုင်းဒီကအားလို့ထားတဲ့ပုဂ္ဂိုလ်များကရည်ရည်ဓမ္မရတာပေါ်တွင်အောင်ဟောပြီးတယ်ဟောပြီးတယ်မှာချင်းချင်းလေးလေးကိုသဘောပေါက်ပါဘော။ဘုရားဆိုတာမောင်းလိုက်တာများမောင်းလိုက်တာမောင်းလိုက်တာမောင်းလိုက်တာစစ်ချမ်းမမြည်ဘူးအလုံးလိုက်ပုတ်ထွက်ပေါအောင်တက်ဆိုတော့ချစ်ကိုချိန်နဲ့သဘောပေါက်ပါစေ။တက္ကနာလေးမဟုတ်ဘူးဒီကတက်တုံးပင်လေးမှာနှလုံးသားလေးမှာအမြဲတမ်းဉာဏ်မှာစံရက်တယ်လို့သဘောပေါက်ပါရှင်ရဲ့လေးနဲ့ကျွေးလို့သဘောတူပါတော့။အဲ့တော့မြတ်စွာဘုရားရှင်ကမလေးသာလေးမှာစေတော်ရှိတော်ကင်းအောင်လို့ဉာဏ်ဆံတော်တော်မူတဲ့အရှင်မှာယံပရိသတ်လက်ကိုဤမှာပရိသတ်အမျိုးသားအမျိုးသမီးပရိသတ်လေးပါ့ဘုရား။ယံလို့တဲ့။ဆင်းလို့အာနာမယံဟောမယ်ဉာဏ်ဆုံးတဲ့။ဒီလိုကံရလဲမှာသံလျာဉာဏ်ပါမှာရှိတယ်ဒီရတဲ့ဘုံပါပိုက်ကြီးကယေကြီးပါပိုက်ကြီးကပါလာချာကြီးကဘယ်ကျွမ်းမှာဘုရားသာနာကိုခေါ်တော့အများရှိပြီသာသနာတော်လည်းကိုဝင်ရောက်ပါလေနေကြပါလေဒီရတဲ့ဘုံကလည်းရုပ်ရှင်သောအတိနဲ့ဖြေရပါဒီရတို့ဣတ္တအတိုင်းပြီးတော့စိတ်ထဲမှာရှိတဲ့အတိုင်းဒုက္ခသစ္စာကိုပန်းချံပြီးခြင်းလို့ဘယ်ရှိအဆုံးမသာနာတော်မြတ်ကိုဝင်ရောက်တာပါအဲဒါလို့တတိယဖြစ်တဲ့ဖြစ်ပြီးအမမယလားမာယီမရှိပါလားအဲတော့ဘယ်ရှိမှုပုခံတာဖြစ်ပါလားသာနာတော်ကိုပစ္စည်းရပစ္စည်းရောက်ပြီးကြောင်းများချက်ပေါ်ပါလိမ့်သလားတတိယတော့ဘယ်ရကိုဆောက်ထားလို့ပါအာဟာရကိုပြုလို့အောင်မြဲအောင်တည်လို့တည်ခြင်းဒီမှာဘုရားရှင်ဆုံးမနေတာဖြစ်ပြီ။အာဟာရလည်းမရှိတာ။အာဟာရလည်းမရှိတာ။တည်လို့ဒီဘုရားမင်းသာဘုရားရဲ့ဆုံးမကိုပင်ဉာဏ်ထောက်ပြီးတော့ဖြေတတ်ပေါ်သောကြောင့်တည်လို့တည်ခြင်းဒီကောင်းသောဖြေခြင်းပဲ။ဉာဏ်တို့တရားစကားတော်အချင်းတရားစကားကိုဟောပေါ်နေတဲ့ဆွေးနွေးတဲ့အခါကမှလူကြီးရဲ့မျက်နှာကိုကြည့်ပြီးတော့မဟုတ်မပြောနိုင်နဲ့လူကြီးကမျက်နှာကြည့်ပြီးတော့လူကြီးလက်ကိုလူကြီးမျက်နှာလက်ပြီးတော့ဘယ်တော့မှတရားတွေမဟုတ်နိုင်နဲ့သင်္ဃာဝါလူတဲ့သူမကပုညသည်ဘုရားရှင်များရဲ့မျက်နှာကိုကြည့်ပြီးတော့ဟောကြားရသုံးမှာဟောတာအရဏမတိဉာဏ်လေးနဲ့မဟောတာနဲ့အတ္တတော်ကအသိဉာဏ်လေးနဲ့မဟောမပြောတာလေးနဲ့အဖြစ်လို့တရားဆိုတာကနည်းနည်းတဲ့လို့သိမှုရတယ်လို့ခက်ခဲတယ်လို့လူသားမာရီမသိနိုင်တဲ့လို့လူသားမာရီသဘောမပေါက်နိုင်တဲ့လို့လူသားမာရီစိတ်တို့ချာစီနေတယ်လို့ဒီတရားအပြည့်နဲ့ဉာဏ်နဲ့မာလေဆုံးတဲ့တရားတော်အတိုင်းလိုက်လာခြင်းသုံးခွင့်ရသွားတော့ပုဂ္ဂိုလ်တို့နှလုံးသားမှာတို့ချာတော့ချာတယ်။သံဃာလုံးမှာရှင်လာခဲ့တဲ့အချင်းအမြင်ကြီးက
နာဘုရားရဲ့သုံးပါးနဲ့နှလုံးသားကိုတွေ့ရှိကိုရနေရှိတော်ရှင်းရှင်းအာရုံတွေကောင်းနေပါချာနေအတိတ်တည်းဒီပေါ်ရင်တော့ဒီတရားမြင်တာတရားကြည့်ပြီးတော့မစ္စတီရောတို့တစ်ချိန်လုံးအချိန်ခဲ့တဲ့အချိန်နဲ့လက်ဆောင်ဘုရားဟောတော်မူတဲ့တရားနဲ့ကျောင်းရှားပါလားတို့ဤထားမြင်ထားတဲ့သင်ထားတဲ့စာတိကလေးတော်မပြီးဆုံးသေးဘူးအချိန်နဲ့ဘုရားပြေဆုံးရတဲ့တရားကိုလည်းဒီကိုယ်နဲ့ကိုယ်ကကျင့်ပြီးတော့ဘုရားဆုံးမကိုနှလုံးသွင်းရမယ်ရှိပါအာဩဝေကောင်းပါပြီကွာတရားတော်ကြီးသင်ကိုပါပြီကွာနည်းနည်းပါပြီကွာဒုက္ခဆုံးကိုယုံကြည်နိုင်ပါပြီကွာဤမြတ်ဘုရားရှင်တော်မြတ်ဘုရားဟောပေါ်ညွှန်ကြားတော်တရားတော်မြတ်တို့အခုတော်သုံးတဲ့စီမံရေးမန္တန်ကိုလည်းတတိယတို့ကြီးရှင်များတို့တို့ကျွန်တော်တို့အရှင်တို့ဘုရားရှင်တို့ကအမြဲတို့ရှင်နဲ့တို့ရှင်တို့မြင်နိုင်ရင်မရှိဘူးမမြင်ဘူးမမြင်ဘူးမမြင်ဘူးတို့ကဟောဒီကာလကိုချမ်းသာခြင်းရဲ့ဒါပြင်းနဲ့တို့ရှင်တို့ဘုဟုဆင်းရဲခြင်းအတိခန္ဓာကိုယ်ကြီးတို့ခန္ဓာကိုယ်ကြီးအစိုးရတယ်လို့ရှင်နဲ့အိမေတို့ကျင်းလုံးမောပါလို့လို့ဒီစလုံးကြီးမတော်ဘုရားအရဏတိကြီးအန္တိမျိုးမိဂရောင်တော်မှာမတင်လို့တော်လို့လည်းရှိဣဇောကြီးငါးခုပေါ်နတ်တလက္ခဏာတို့ကိုဟောလို့လည်းခံနတ်ဗျာမာတို့ဒီတရားမြင်တာကြောင့်ကြည်ပြီးတော့အမားကြီးပြင်နေကြโอ้มองหน้าตานี้ป่ารู้ชิงาได้ดันแต่ชาพระชินฮอดาประชาบ่โตอำมานี่มาแก่นี่บ่ก็รู้ชิชิเนี่ยโตนะญาติมานี่ก็ดีบ่มันมีอาสาพอทําเอาชิจาตะราตานี่นะญาติตานี่ชื่อบ่นะที่ที่ญาติท่านเจ้าเนี่ยตัวญาติอำมานี่ยุคาได้ก็งาผู้ตัวปกปู่ญาติน่ะขึ้นจ้ะအဲ့တော့ဒီမှာမင်းရရှိရင်ဆုံးမပြန်တိမ်မွေးတယ်။နာယီမသာလည်းပုဂ္ဂိုလ်ပြုတ်တဲ့ကဲမိမသဏ္ဍာန်ဉာဏ်ကြီးထားတဲ့ပုဂ္ဂိုလ်ဝိပဿနာဉာဏ်ရှိနေထားတဲ့ပုဂ္ဂိုလ်အလုံးကြီးစုပြီးမှတ်ရရှိ။ရှိမှာပေါ့။တန်တာဆောက်လို့မှာကြီးကျင်လာခဲ့တဲ့ပါရမီဓာတ်ခံကရှိနေပြီတော့ပါဠာခဲ့ပြီတော့အဲ့ဒီသုံးပါးနေရာတော်နဲ့တူနာမည်နဲ့ကောင်နှလုံးသားနဲ့လက်ခံလိုက်တယ်။ပါဇာပြန်းမှာလမ်းဆုံးပါဇာပြန်းမှာလမ်းဆုံးတဲ့တော့မဟုတ်ပါဘူးနဲ့နှလုံးသားမှာနှလုံးသားနဲ့လက်ခံဖြစ်ပေါ်ချင်နှလုံးသားကဒုက္ခသစ္စာလို့လက်ခံတော့ခန္ဓာကိုယ်လုံးပဲရှင်ကြည့်ဒုက္ခပါရန်တို့သင်တို့သင်တို့ဒီဘုရားရှင်ကဘုရားရဲ့သာသနာတော်ကိုဝင်ရောက်လာခြင်းဒီအစ္စာတရားကိုဤတော်တဲ့ပုဒ်တာတော်ဝင်ရောက်လာခြင်းတော့သင်တို့ဖြစ်တာမှန်တယ်အဲ့ဒီသစ္စာဆိုတာတဏ္ဍာန်သစ္စာမှန်ကန်ခြင်းသဘောကိုသစ္စာလို့ခေါ်တယ်မှန်ကန်ခြင်းကိုတော့ထောက်ပြောရသစ္စာဆိုတာကရုပ်ကိုမရှိတဲ့ရုပ်ကိုထောက်ပြောဝိညာဉ်မှာရှိတဲ့ဝိညာဉ်ထောက်တယ်။သင်္ခါရမှာရှိတဲ့သင်္ခါရဉာဏ်ပေါက်ထောက်တယ်။သင်္ခါရမှာရှိတဲ့သင်္ခါရပေါက်ထောက်တယ်။ဝိညာဉ်မှာရှိတဲ့ဝိညာဉ်ထောက်တယ်။ယုတ်ဝိညာဉ်သင်္ခါရသင်ဝိညာဉ်တို့ထောက်ကြရတာထောက်ပြီးပြန်တယ်။ကြောင်းဝိညာဉ်တို့ထောက်ပြန်ရတယ်။ဒီယုတ်ဉာဏ်နဲ့ဉာဏ်တို့ရဲ့အမြဲတည်းသောဘောကိုထောက်ပြန်တယ်။နာမရူပဘေကဝိညာဉ်နာမရူပဘေကဝိညာဉ်နာမရူပဘေကဝိညာဉ်အနတ္တဘေကဝေသံသရာကိုပြီလို့ပြည့်နေတဲ့မောချာဖြစ်ပြီးပေါ့လို့ဘေကဝေကုဏ္ဏတိမြတ်ပါမြတ်မှာတော့ပြည့်လို့ညာချာဖြစ်ပြီးပေါ့လို့နာမရူပံယုတ်တရားနာကြခန္ဓာ၅ပါးတိနာမရူပခန္ဓာ၅ပါးယုတ်နာ၅ပါးတို့ဒီခန္ဓာတရားကိုကံပစ္စည်းနေခြင်းကြောင့်ပါတော့
အနိစ္စမြဲမြဲခြင်းမရှိဘယက်ခေနာဘုဇေသောဘောယောဘဝိနနိသတိနေခြင်းမှာပြတ်ပါစေ၏အာသရကပြိနာအနိစ္စရဘာတခုရဲ့မှာရှားခွေတို့မြဲအခြင်းကြောင့်အနတ္တအဆုံးမြဲတဲ့သဘောဖြစ်ပါပြီ။တန်တို့သဘောတရားကိုဇာနာတော်တိအောင်ကျိုးစားကြပါလိမ့်ပတ္တတော်မြတ်ကျိုးစားပါလိမ့်ယံတို့ဤယုတ်ဉာဏ်သမသင်္ခါရဉာဏ်တို့ဖြင့်ပန်းပန်းထက်ထက်အမြဲတဆင်းရဲကြနေတယ်။ယုတ်ဉာဏ်ဒီလည်းမမြဲဖြစ်တဲ့ဘုရားဉာဏ်ဒီလည်းဆင်းရဲနေတယ်။ဝေဒနာဒီလည်းမမြဲဖြစ်တဲ့ဝေဒနာဒီဆင်းရဲနေတယ်။ပညာဒီလည်းမမြဲဖြစ်တဲ့ပညာဒီဆင်းရဲနေတယ်။သင်္ခါရဒီလည်းမမြဲဖြစ်တဲ့မမြဲဖြစ်ဒီလည်းဘုရားဒီလည်းဆင်းရဲနေတယ်။အနတ္တသဘောကိုကြားနေတယ်ယောဝေနသင်္ခါသင်္ခါရဝိခန္ဓာဘာလို့ဒီဉာဏ်နဲ့မရှိဘူးပဲလို့ဆန္ဒခြင်းမရှိဘူးပဲလို့အဆုံးရတယ်မရှိဘူးပဲလို့ပြီးတော့ခန္ဓာရဲ့ပေါ်ရည်နဲ့ပေါ်ခန္ဓာနဲ့ပေါ်မှာဉာဏ်လေးနဲ့ကြည်ဒီယောဂီတို့ခန္ဓာကပေါ်ရည်ယောဂီတို့ခန္ဓာကိုယ်ကြီးကဘုနာကတော်ဒီနာတော့ပြတယ်စိုက်ကြည့်ပြီးနားတော့ဘုရားမြည်တဲ့အစိတ်နဲ့တာဖြစ်စိတ်နဲ့တာဒီလိုနဲ့မဖြစ်နဲ့လောကီအခြေအနေလေးပေါ်လို့ဉာဏ်ကြီးဒီဉာဏ်ပေါ်ရင်းစည်းရဆန္ဒဖြစ်အနိစ္စခရယဒိနာဒုက္ခဘုရားဒိနာနဲ့ဓမ္မတရားဖြစ်လာဤသံဃာသုပါဏနိစ္စဘုရားဒိနာဒုက္ခဘုရားဒိနာနဲ့ဓမ္မတရားဖြစ်လာဤသံဃာနာသုပါဏပုဂ္ဂိဟောဘုရားဘာဝနဲ့ဖြစ်တော့အတိတ်ကာလဆိုပါနဲ့ခန္ဓာငါးပါးဒိနာနဲ့ပါနေတယ်ဣသုပါဏလည်းခန္ဓာငါးပါးနဲ့ပါနေတယ်အနာဂတ်မှာလည်းခန္ဓာ၅ပါးရုပ်နဲ့နာမရောက်အောင်။အပြည့်ရောအမှန်လေးဖြစ်တဲ့အမှန်ကိုပေါ်ဖို့တဲ့အဝိဇ္ဇာကြောင့်အဝိဇ္ဇာတရားတရားကိုသုံးမှုခံရတဲ့ပုဂ္ဂိုလ်ခန္ဓာဉာဏ်ရောက်တဲ့ခြင်းတွေကိုမခြင်းတစ္ဆာဉာဏ်ဆက်တဲ့တရားတွေကိုနာမတော်သိစားတဲ့ဆက်တဲ့တရားတွေကိုမခြင်းတော့ကတ္တဉာဏ်ဆက်တဲ့အတိယဉာဏ်ကိုပေါ်မှာအမှန်ဆုံးတဲ့ပုဂ္ဂိုလ်တို့အတိတ်ကတော့လည်းခန္ဓာရောက်လို့ဉာဏ်ကြီးဖြတ်တယ်ဒီ။ဒါလေးကအတိတ်ဘဝလေးသာအနေနဲ့ကသာနာသာဖြစ်တာ။ဒီဘဝမရောက်ခင်အတိတ်ဘဝတော့လည်းဘုရားကောင်းနာခဲ့ဖို့ဒီကောင်သွားတော့ဉာဏ်ပေါ်ကိုသွေးပြီးတော့ဒုက္ခနေဆိုင်ပြီ။ပြစ္ဆုပါမှာလည်းခန္ဓာဘဝရောက်ပြီးတော့အိုမဆုံးဖြစ်နေပြီးအိုနေနေနာနေပြီးတိအောင်သွားနေပြီးသာဝဉာဏ်ပေါ်ရုပ်ကိုသွေးပြီးတော့သိခြင်းရဲ့ဆရာအောင်။ယဟန်တို့အနာဂတ်မှာလည်းနေဘုရားဟောမနာရဖို့မယ်။အာဘမရတော့ရေကိုကိုင်းပြီးတော့ဒီကြီးနဲ့နေကြရနိုင်မယ်။အဲဒီချောင်းချောင်းဒီကဲ့။ဘုရားဒီမဆုံးဖြစ်နေရတယ်။အတိတ်ဘဝကဘာလို့တော့ဘုရားကြီးဘုရားကြီးဖြစ်နေတယ်။ဣသိပါမှာဘာလို့ဘုရားကြီးဖြစ်ကြရလဲ။အနာဂတ်မှာဘာလို့ဘုရားကြီးဖြစ်ရအောင်မလို့။အဝိဇ္ဇာတဏှာကိုမပယ်တတ်နိုင်ဘူး။အဝိဇ္ဇာတဏှာမလည်းနဲ့ဘယ်သမုဒိယသစ္စာကိုမဖြစ်နိုင်တဲ့ဒုက္ခဆက်မရတော့ဘူး။သမုဒိယသစ္စာကိုဖြတ်မှဒုက္ခဆက်ရတယ်။တေရုစိတ်ထဲမှာတေရုခန္ဓာကိုယ်ထဲမှာသမုဒိယသစ္စာတည်းခန္ဓာနဲ့ကပ်နေတယ်။ယေကိုခင်ရာသမုဒိယဝေဒနာခင်ရာသမုဒိယသင်ညာတိကဝိခန္ဓာဘောခင်ရာသမုဒိယ။အမခါရမမနေကုမမမနေကုမလို့ပဲဘူး။အဲ့လိုခန္ဓာငါးပေါ်ငါဆွေးပြီးတော့ငါဖြစ်တယ်။ကြီးငြိသောမမှတ်နိုင်။ကြီးငြိသောအင်းဒီကုန်ပြီခန္ဓာကိုအလုံးစုံနေနိုင်။ခန္ဓာကပေါ့ပြန်ခန္ဓာကိုပေါ်လိုက်ပေါ်လိုက်မှာဝေဒနာဒီပေါ်လိုက်ပေါ်လိုက်မှာစိဉ္ဇဉ်တဲ့ဒုက္ခဝိညာဉ်ပေါ်တော့ငါမခံနိုင်ဘူးလို့ခံနေ။ခန္ဓာကဝေဒနာလေးပေါ်တော့ဆာယာဖြစ်နေတယ်။စိဉ္ဇဉ်တဲ့ဒုက္ခကဥပ္ပကဝိညာဉ်ပေါ်မှာလည်းအပြည့်အစုံကြီးဝင်နေတယ်။ပြန်လို့အဲ့ဒါကိုခံစားမှုဝေဒနာဒီပေါ်မှာငါအဖြစ်နဲ့ဒီတော့ရေနေမြဝေဒနာနဲ့မှာရောနေတဲ့ကကိုယ်တိုင်ညာလည်းစိတ်နဲ့နာနေတဲ့ကာလာပါလို့အော်အော်မဆုံးနာမဆုံးပြင်ဆုံးမှုတေရုတဏ္ဏနဲ့မှာအအိုရက်စီရက်တဲ့ဉာဏ်အနာရက်တဲ့ဉာဏ်အကြီးရက်တဲ့ဉာဏ်တက်ဉာဏ်တက်ပြီးဒီတေရုခန္ဓာကိုလည်းကြည့်ဒုက္ခသစ္စာကိုသိချာကြည့်ခြင်းအလုံးမှာဘဝရဲ့တာနာကိုတည်းရောက်လာကြတဲ့ဆိုလို့ခန္ဓာကိုအမြဲတမ်းကြာနေပြီ
ေတုခန္ဓာကိုယ်ကြီးကပေါ်ပေါ်ပြနေပြီကြီးကိုယ်ပေါ်ရဲ့ကြီးကြီးတော့တေတုကိုတကယ်လို့များအဲဒီဘာသာဆရာကြီးကအမောလို့ရှင်လို့အရှင်လို့အဲဒီဒုက္ခသစ္စာဆိုတာတော့ဟုတ်ပါပြီ။ဘာလို့ဒုက္ခသစ္စာလို့ခေါ်ပါလဲလို့ဖြတ်ပြီးချင်းပြအောင်ဆိုခဲ့များအားဒုက္ခနာပိယနာတော့သန္တာဘတ်တော့သင်္ခါရဝိပိနာမတော့။ဩဒုက္ခသစ္စာဆိုတာပိယနာတော့ပိညာပုဂ္ဂိုလ်ညာတံမင်းအမြဲတမ်းသိစေနေခြင်းညာဒုက္ခသစ္စာ။သန္တာဘတ်တော့ပိလိသာမိဒုက္ခမိလို့ညီတော့ပါအမြဲတမ်းအလောကံလေးရပိလိသာလေးအလောကံလေးရလို့လည်းဒုက္ခသစ္စာ။တကယ်တော့တဏှာရောက်ကြတဲ့သမားကြီးသိုးဝရင့်မှပြည်နေတာကိုယထာမကြီးအမြဲတမ်းခန္ဓာရပြင်းရောက်တဲ့ဒုက္ခသစ္စာဝိပရိနာမတော့ငဘုခ္ခနဲ့မတည်နေလို့ရင်းရင်သူ့အတွက်ပစ္စည်းချင်းရပစ္စည်းချင်းရောက်တဲ့ဒုက္ခသစ္စာဒါလို့ဤဒုက္ခသစ္စာနဲ့၄ချက်ရှိတယ်ဒုက္ခသစ္စာရဲ့သဘော၄မျိုးရှိတယ်ပြိလဉ္ဇာနဲ့ဩညာတံဖြင့်၄ချက်နေတယ်ဒုက္ခခန္ဓာကိုယ်ကြီးသာဘောတော့ကောင်းတဲ့ကြီးတဲ့အကြီးကြီးကနေနဲ့ပြန်နေတယ်။အဝတ်တော်သာဘောတို့ရဲ့အများအားဖြင့်ဘုရားဘောတို့ရဲ့ကောင်းတဲ့အများကြီး။နေရာကောင်းနေမှာသိခဲ့ဖို့များတယ်ဒီ။ကောင်းလို့ကျတဲ့စူပါကြီးဘောတို့မှာအိပ်ပြီးတဲ့ဇိမ်ကောင်းနေခဲ့ဖို့များတယ်ဒီ။အမျိုးသစီးဝါလက်သာတွေကိုတွေ့ခဲ့ဖို့များတယ်ဒီ။ဘယ်လိုပဲကြည့်ရင်ဘယ်လိုပဲကြည့်ရင်ကြည့်ရင်တသအောင်ဘယ်လိုလုပ်ပြီးလုံချမ်းတော်လဲပဲမျက်နှာမရဘူးကောင်းအောင်ဘယ်လိုလုပ်ပြီးလုံချမ်းမျက်နှာမရဘူးကောင်းအောင်ဘယ်လိုအိပ်ပြီးအိပ်ပြီးမျက်နှာမရဘူးမျက်နှာမရတယ်တော့ကရန်လိုကြည့်ဘယ်လိုခံလာဘူးကြာတည်ရင်းရင်းတည်ရင်းရင်းလာပြီးတော့တည့်ရနေကလာွယ်နေခင်ဘုရားမြင့်ကြီးလက်မြေကြီးကဝန်ဆင်နေတယ်လက်မြေတော်တည်ရင်လည်းသူကြီးပြဲကြလာတယ်တပည့်ကြီးပြဲကြလာတယ်မြန်မာရဲ့ကျောင်းသားတွေရှိကိုယ်ရဲ့ဆိုင်တွေပြဲကြလာတယ်ဆန္ဒကြီးတွေကြာကွယ်သွားပြီတဲ့ကြီးခန္ဓာကိုယ်ကြီးကတိစီမံဖြစ်သွားဖို့ချွေရမြင့်ကြီးလိုပဲတပည့်ကြီးတပည့်ကြီးနဲ့မေတ္တာကကြည်လာတယ်။တရားရည်နဲ့ဘုခရာရည်ကြီးတွေကစပြီးတော့ဝေးလာတယ်။ခရာရည်ကြီးကတုံတုံလေးလေးဖြစ်။အဲ့ဒီအမျိုးကြီးဟာအသာလေးကြီးဖြစ်အသာလေးကလည်းအဲမှာငါးပြားကြီးကတတိယဘုံသားကြီးဖြစ်ပြီးဝေးလာတယ်အမိဘောင်းကောင်းလေးကဝေးလာတယ်။ဝိပဿနာနဲ့တော့လည်းရှင်းကြတာမဟုတ်ဘူး။ဘုဝဲဘုံနဲ့ဝေးလာတယ်အမိကြီးဝေးလာတယ်ဘယ်မှာလဲချမ်းသာစလဲဘုပ္ပဒုက္ခနဲ့စတာဘိယုခန္ဓာကြီးယောဂီခန္ဓာကိုယ်ကြီးရဲ့ဒုက္ခနဲ့စတာဒုက္ခအစဒုက္ခလည်းဒုက္ခအဆုံးလည်းတဲမလို့လည်းဆောင်ရမယ်တော့ဆက်ကြတယ်မှာဓာတိကြီးဒုက္ခသရာကြီးတို့ဓာတိကြီးတို့ဝိညာဉ်ကြီးဒုက္ခပြီးရင်ဝိညာဉ်ဘုဒ္ဓဘာအပြီးဝိညာဉ်ဘုသံပြောဝိညာဉ်ရပိစ္ဆာတ္တိတံပြီးတော့ငါပြည့်ရင်သစ္စာနဲ့ခန္ဓာပြီးဒုက္ခတဲ့ဒုက္ခရှင်းချင်းမျိုးပေါ်ပြဒီမှာဒီစာရိယဒုက္ခနဲ့စာရဘုရားဒုက္ခနိုင်ငံဒုက္ခဒီနေ့ဒုက္ခအခြေခံနဲ့ဘုရားဘုရားမြေဒုက္ခမရှင်းတဲ့ပုံပေါ်ကဒီဘုရားမြေဒုက္ခအလိုရှိတော့ဘုရားအရင်တော့မရရှိတော့ဖြစ်ရှင်လာမဖြစ်ရလို့ဒုက္ခဥပါဒေခန္ဓာငါးပါးကိုရရှိဒုက္ခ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 လုံးဒုက္ခဒုက္ခဆိုတာရှိအညာကလည်းနေနေကြည့်ဣဿာညာရဲ့ယောဂိညာခန္ဓာကိုကြည့်ဘယ်မှာလဲဒုက္ခအဲမှာလဲချမ်းသာတဲ့ဉာဏ်ကလေးခုဉာဏ်နဲ့ချောင်းခန္ဓာဒီလိုလို့ကိုဉာဏ်နဲ့ချောင်းအေးဒီဘက်ကဒီလိုမှပဲမှာလဲချမ်းသာတဲ့ဉာဏ်ဒီဘက်မှာလဲချမ်းသာတဲ့ဉာဏ်ရှိမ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 ရှိခန္ဓာကဖြစ်ပြီးတော့အိုးခန္ဓာဘယ်နှမှာချမ်းသာပြီးရှိတို့ကြပါအိုးခန္ဓာကိုကြီးတို့ကဒီလိုတက်လို့မှလို့ချမ်းသာတယ်ဒီချမ်းသာလို့ခြင်းရဲ့ဘယ်နေရာကမှချမ်းသာပါလဲညာတို့ခန္ဓာကြတာမှခန္ဓာကိုယ်ကြီးကိုမြင်ကြည့်ဉာဏ်လေးနဲ့မြင်ကြည့်ခန္ဓာကပြန်ဖြစ်နောက်ဒီကဘာကြီးလို့ဖြစ်ပြီ
မရှိပါဗျာ။ဣဒံဤခန္ဓာကိုယ်ထဲမှာချက်တာရေတော့လေနော်ဣဒံနော်ဣဒံနော်ဣဒံမရှိပါဗျာ။အဖျားလေးထောက်စီရလေးတော့တာတော့ရှိ။အဖျားလေးဒုဇာလေးကမှဆွမ်းတာလည်းဆိုတော့ရှိ။ဉာဏ်ကြီးလိုက်။ဒီလိုကကိစ္စဉာဏ်ဝဆိုင်တော့ထောက်တော့တယ်။ခန္ဓာကိုယ်ရောပုဂ္ဂိတခန္ဓာသိစ္စာတော့ဉာဏ်သိစ္စာလေးနဲ့ခန္ဓာကိုယ်နာမ်တော့ဒီမှာမှချတာလေဒါမှလည်းဒီနေရာလေးကိုအခါလေးဉာဏ်အဖျားလေးရဲ့အောက်ကိုဥစည်းမင်းကိုဥစည်းရဲ့ဒီကိုအဆုံးမြတ်ဒါမှသိစ္စာဘယ်မှာဒုက္ခဘယ်မှာအားမရှိဘူးမရှိဘူးဒီကုန်းရဖြစ်တယ်နေစာဘုံရောဒီခန္ဓာဒုက္ခဘုံရောဒီခန္ဓာအတ္တဘုံရောဒီခန္ဓာဒုက္ခဘုံရောဒီခန္ဓာခန္ဓာဤငါးပါးသောခန္ဓာငါးပါးသည်ဒိသသောသောမြေဒိသသောသောမြေဉာဏ်ဤဘောပါစေကုန်ဤပါဒကအញ្ញတယောဤသနာသောခန္ဓာကိုယ်ဤသည်ဒုက္ခဒုံယောချမ်းသာဤဘောပါစေကုန်ဤကြွားပါဒကအញ្ញတယောဤခန္ဓာကိုယ်ဤသည်အတ္တဒုံယောအစူရာဤဘောပါစေကုန်ဤကြွားပါဒကအញ្ញတယောဤခန္ဓာကိုယ်ဤသည်ဒုက္ခဒုံယောကျင့်ရခြင်းသောမြတ်မစေကုန်ဤသောအရာခန္ဓာကိုယ်လုံးဆယ်မဲ့အောင်ကြံပါမယ်ခန္ဓာကိုယ်လုံးမှာဉာဏ်နဲ့ကြည့်အရင်အရင်ပါလေးအောက်ပါဒီကိုယ်ကြီးဒီကိုယ်ကြီးအတော်ဒီမှာဒီကိုယ်ကြီးတို့ဒီကိုယ်တခုလုံးမှာစားတဲ့အကောင်းကြီးဒီကိုယ်ကြီးပြောဆိုလုံးဒီတိုင်းရဲ့ဒီနဲ့ဘယ်မှာလဲတက်တဲ့စအကောင်းတဲ့ခန္ဓာကြီးအဲမှာလည်းခန္ဓာကိုယ်ကနာကိုယ်အပြင်းမော်ဒီကအာယိတုအာယိဘာတိပုံတော်ချလို့ပါအာယိတုအာယိဘာတိကပုံတော်ချလို့ကျင့်တယ်တယ်လို့သောတုကကိုသင်နေတာကြည့်လို့ကြည့်လို့ကောင်းတယ်တယ်လို့အပြင်းအာယိတုအာယိဘာတိဘာသာခါလိလင်းချဘာလိဒါတိဘောခါတိဒါခါတိဟုတ်လားမိဟုတ်လားမိလို့ကိုသင်နေတာအပြင်းမလေးမပြည့်မတည်တဲ့အတိခန္ဓာကိုယ်ကြီးတစ်ပတ်တော့ပြင်ရတယ်ဝဋ်ထရာဝတ်ငွေဓမ္မစေရမှာပြသမယ်။ဘာမှမလဲ။ဒီခြေထဲနဲ့ဘုန်းကြီးတွေတို့ပေါ့။ဘုန်းကြီးတွေပဲ။မီဒီယာဘုံဘုံဒီမှာဆိုရင်ဆိုဆက်နေရပါမယ်။ဆက်နေမှာချောဖို့ပဲတင်းချင်းချောဆောင်။မပြေစံပြီးမချောလို့ပေါ့အောင်လို့ချောပြီးမှပုံရှိတယ်။ဟာဒီ။ဒီဘုန်းကြီးတွေကလည်းအမှားပါ။ဟိုတော်တဲ့မှာနေတော့ဆိုရင်သုံးလာတော့ဒီမှာအရင်ကစပြထားတဲ့ခန္ဓာကြီး။ဒါကဤမှာဓမ္မမာရီကသူ့ရုပ်ပြည့်ချက်ပြထား။ခန္ဓာရဲ့ဒီခန္ဓာကိုရအလိုလိုက်စိုးနေတယ်။အလိုလိုက်စိုးနေတယ်။ခန္ဓာကြီးမှာတက်လာနေတာကိုယ်တွေကြားနိုင်တယ်။ဉာဏ်ကခိုင်းမှာကိုယ်တွေကြားနိုင်တယ်။မခိုင်းရင်ကိုယ်တွေမကြားဘူး။သင်္ခါရဒါဒီဟာကိုဖယ်ပြီးပါသာရိတ္တဘုရားနာမကခန္ဓာကိုအစင်းနေဒီဥစ္စာအစင်းနေအစင်းနေဒီကိုပါဠိတော်အစင်းနေခန္ဓာကိုကလည်းဆက်ပေါ်ပြီးတော့ခန္ဓာရဲ့ဥပ္ပါဘုံတစ်ခုပြီးပါတစ်ခုပါတစ်ခုညာတစ်ခုဒီခန္ဓာကတရားပေါ်လို့သင်္ခါရတတ်တော့ခန္ဓာညာတာပဲအမြဲခန္ဓာကြီးပါမီဒုက္ခမီတွေကဤတော့အမြဲအလုံးခန္ဓာရတာလောကီမမကြီးဘူးယောဂီညာကိုယ်လာမှာပုံမှန်ဒီအာရာမီလောဘအမိတော်တဏှာမိခတ်နေတော့အာမိမှာအဖြစ်ပါလိမ့်ကိုရှင်းပါပြီးမစားခြင်းတို့မှာဒီဘယ်လိုနေရာမှာအဖြစ်ရှင်းဘယ်လိုအဖြစ်ရှင်းတဏှာကအမျိုးစုဒီစက်ဟုတ်ပြီသူကအလိုရှိတာပေါ်ပြတဲ့ပါလားသူခိုင်းတာလေးပေါ်ပြတဲ့ဘယ်မှာလဲကောင်းတို့လုံးမှာဘယ်မှာလဲစက်ဘယ်မှာတို့လုံးမှာရဲနေနေရမိတယ်မှာတို့လုံးမှာဆိုင်တို့ရင်းဆန်တာမှာရှိတဲ့တဲ့ကိုကြည့်တို့လုံးကဘာမှတက်လို့ထောက်ပြီးဘယ်မှာလဲမြဲတဲ့ခန္ဓာဘယ်မှာလဲချမ်းသာတဲ့ခန္ဓာဘယ်မှာလဲကိုယ်ပိုင်တဲ့ခန္ဓာဘယ်မှာလဲပြည့်နေတဲ့ခန္ဓာရှိဉာဏ်နဲ့ပဲအရိစ္ဆာဉာဏ်လုံးနဲ့တုဒ္ဓဉာဏ်လုံးနဲ့မရှိနဲ့အဝိဇ္ဇာဉာဏ်လုံးနဲ့မရှိနဲ့အရိစ္ဆာဉာဏ်လုံးသဘောလုံးနဲ့ထောက်ဩမနိတဗျာမဆောင်ရတော့တယ်ခေါင်းနေတာဩဒီကိုယ်လုံးဒီကိုယ်လုံးကြီးနေရှိတာမကောင်းတာဒီပါလားအခုအသူတွေကိုကုလောင်းထားတဲ့ဘိုးတော်ကြီးနဲ့ခန္ဓာကိုယ်ကြီးပါလားကို
ကိုယ်တော်ကြီးရဲ့သူရဲ့အဖို့ကိုယ်ကြီးကိုတော်ထားတဲ့ကိုတော်ကြီးရဲ့သူတော့ခန္ဓာအိစုအင်းရဲ့ဖြစ်ပါလားခန္ဓာရဲ့ကြီးဒုက္ခနာကိုဒီအိမ်ပေါင်းကိုအိစုအင်းရဲ့ကြီးပြန်လာရင်ပြစ်စီတာလေးဒီပါဟိုကပြင်းပြီးဒီကပြင်းပြီးပြင်းနေဆုံးတာလေးဒီပါဒါဉာဏ်ရဲ့လားကြီးမှဒီတဲ့ဉာဏ်ရဲ့လားကြီးရဲ့ဟိုအမှန်ကအမှန်နဲ့ကြီးတဲ့တဘုတ်သစ္စာလို့ဟောခန္ဓာကိစ္စဘာနေစေဒီကနေစဘောမစ်စံရဲ့နောက်နဲ့ဒီအမစ်စံဒီပါပေါ့။အမြဲတမ်းဖြစ်ပြီးနေစေနဲ့ဖြစ်ပြီးနေစေဒီပါပေါ့။ဒီလိုလို့မှမဖြစ်တဲ့ချိန်တွေဖြစ်တယ်အမြဲတမ်းဖြစ်နေတဲ့။ယံလို့အဲ့ဒါကိုခန္ဓာဖြစ်ခြင်းကံဖြစ်ခြင်းကမင်းကြီးကအဲ့ဒါသမာဓိရှိနေတယ်။မှန်ကန်တော့အမြင်ပဲ။သုဒ္ဓရကမှန်ကန်တော့သမာဓိသဘောပဲ။သမာဓိကသမာဓိကပါပညာမဲ့ဉာဏ်ပါပညာမဲ့ဓမ္မပါသမာဓိကပါဒီလိုမှပေါ်လာတာမလည်းရည်ဘူးဉာဏ်ဖြင့်သုံးသပ်တယ်သမာဓိဉာဏ်ကဉာဏ်ကအဆုံးသတ်တယ်ဩဒါအမှားဒါအမှန်လို့ဆိုရတာသမာဓိဉာဏ်ကသမာဝရမသမာဓိသမာဓိသမာဓိဖြင့်ဉာဏ်သုံးပါတော့အခုညီလေးတယ်ပေါ့လွှဲအောင်ခန္ဓာကိုမြင်နိုင်အောင်အခုညီလေးဒီလေးတည်းညာတို့ဖြင့်အခုညီလေးတယ်တွေ့တာမဲ့ငါးပါးဒီပြည့်စုံကမငါးပါးသူတို့ဒီစိတ်ကမင်းငါးပါးလို့ခေါ်တယ်။ဥပမာကမင်းကြီးလို့ခေါ်တယ်။သူကြီးကသုတ္တန်နဲ့ပြောမယ်ဆိုအခြေသွားမယ်ခင်ဗျာကြီးက။ယဟန်တို့အရှိမမရေထွက်တော်မူဆိုရောင်ကြီးကန်းလာလို့ပြော။ရောင်ကြီးကန်းလာပြီဆိုရင်ရေထွက်ရမယ်ရေထွက်တော်မှာပါလားရေကြီးပေါ်တော့မှသိရတယ်လို့ပဲ။ခန္ဓာကိုဖြစ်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 လက္ခဏာကိုမြင်လာပြီဆိုရင်မင်းဉာဏ်ကြီးတော့ဒီမင်းလာလို့ဒီပေါ်တော့မှသိရတယ်လို့ပဲ။ဒီလိုတန်တယ်ကျင့်ကြံတဲ့ကံကျင့်တဲ့ကံပြည့်စုံပြီကံရဲ့ငါးပါးလို့မြင်အောင်ကြည့်ပါမုံအောင်ကြည့်ပါစုံအောင်ကြည့်ပါပြောလို့ဘောပေါ်တယ်နော်အပြည့်ရမယ်မြင်အောင်ကြည့်ပါလူကြီးရဲ့ကံရဲ့ပြည့်ပြည့်ပြည့်စုံတဲ့မုံအောင်ဖြစ်ဖြစ်ဒီမုံခန္ဓာကိုမုံအောင်ကြည့်ပါဘောပေါ်ရှိလို့ရှိနေတယ်မုံတဲ့ဉာဏ်စုံဉာဏ်ဆက်ရည်ပါရပါမယ်ဒီအပြည့်ရကပြည့်တဲ့ဒီတဲ့ဉာဏ်ပေါ်လွင်အောင်အားလုံးညာပါလေလို့မြတ်တာပို့ရင်ဘုရားရှင်မကြီးရတော့သူတရားဘိုင်းကိုနာယီမန္တန်ကဥပ္ပိုလ်စိညာသာဆုံးအားလို့ကြောအားသာဖြင့်ပရိသန္တိဝရိယစေတဲ့ပြည့်တတ်သောအစရာသံသူမူ၍ဟိုငိရင်ဒုက္ခမောင်မတိဝိယဖြစ်ပြီးတော့အပြာနေရောကဝိညာဉ်သို့မလုပ်ပြန်ဖြစ်ပြီးတော့အမရဏံသိခြင်းဒုက္ခမောင်မတိဝိယဖြစ်ပြီးတော့ဒီဝါဒုက္ခကတိဆုံးရမှန်းနဲ့နေပါသို့ပါဘုံဟိတံဒီဆက်ရောက်နိုင်အောင်ကြိုးစားနိုင်ကြပါစေကုန်များသတည်း